မင်္ဂလာပါကျွန်တော်တို့ Photoshop သင်ခန်းစာအဆက်လေးပေါ့နော်ဆိုတော့အခုသင်ခန်းစာမှာတော့ကျွန်တော်တို့ဒီ layer နဲ့ပြီးခဲ့တဲ့သင်ခန်းစာတော့ layer နဲ့ပတ်သက်ပြီးတော့တင်တယ်အခုလဲဒီ layer နဲ့ပတ်သက်ပြီးတော့မှတီထိုက်တာလေးတွေကိုကျွန်တော်တို့ထပ်ပြီးတော့မှနည်းနည်းလေးအနည်းငယ်လေးဆက်သွားကြရအောင်နော်ဆိုတော့ကျွန်တော်တို့ဒီ Photoshop ကိုအရင်ပွင့်ရအောင်ဒါ Photoshop ဒီထဲမှာဒီပုံလေးအရင်ဆွဲထည့်လိုက်မယ်နော်ဖိဆွဲလိုက်မယ်ဒီထဲကိုဆွဲထည့်လိုက်မယ်ဟုတ်ပြီဒီကောင်လေးဆွဲထည့်လိုက်တဲ့အချိန်မှာကျွန်တော်ဒီကောင်လေးကိုတော့ဒီဘက်ကိုပို့လိုက်မယ်နော်ဆိုတော့ space bar ကိုဖိပြီးမှဒီဘက်ကိုဆွဲလိုက်တာနော်ဒါကျွန်တော်အခြေခံကြလေးတွားနေတာဒါလေးတွေဟိုအဲ့လိုမျိုးလေးရှင်းပြဘယ်လိုပြောမလဲဒါလေးတွေကိုအသေးစိတ်လေးရှင်းပြပေးနေတယ်ဆိုတာနောက်တစ်ချိန်ကျရင်ကျွန်တော်တို့ဒီ project လေးတွေလုပ်တဲ့အခါမှာနားလည်လွယ်အောင်ပါနော်ဆိုတော့အဲ့ဒီအတွက်ကျွန်တော်ဒီအသေးစိတ်လေးတွားပေးနေရတာဖြစ်တယ်တကယ်အခြေခံကနေကျွန်တော် advanced ထိပေါ့နော်အဆင့်မြင့်တဲ့ထိကိုဆွဲခေါ်ဖို့စီစဉ်ထားလို့ဒီ detail လေးပေါ့နော်အသေးစိတ်ကနေကျွန်တော်ပြပေးနေတာဖြစ်တယ်ဟုတ်ပြီကျွန်တော်အရင်တော့တင်ထားပြီးသားပါဒီ object selection ကနေဒီနှစ်ပုံလေးကိုကျွန်တော်အရင်ဆုံး select လုပ်လိုက်ပါမယ်ဒီပုံလေးပေါ့နော်ဒီပုံလေးကိုပြီးရင်ကျွန်တော်control C control V ပေါ့နော်ဒါဆိုရင်ဒီငှက်ပုံလေးကကျွန်တော်အပေါ်မှာတခုဒီလိုမျိုး copy ထားလိုက်တယ်ပေါ့နော်ဆိုတော့အပေါ်ဟာကိုခဏပိတ်ပါမယ်ဆိုတော့ဒီ background ကပုံလေးကိုကျွန်တော်တို့ဖြတ်ချင်တာဖြစ်တဲ့အတွက် control ကိုဖိပါဒီမှာတစ်ချက်နှိပ်မယ်ပြအပေါ်မျက်လုံးပြန်ပွင့်ဒီအောက်ကိုတွားမယ်နော်ဒီမှာကျွန်တော် edit ထဲကိုတွားပြီးတော့မှ fill ပေါ့နော်အဲ fill ကိုတွားပြီးတော့မှဒီမှာ content award ပေါ့နော်ဒီကောင်လေးကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်ဆိုတော့ control D နဲ့ selection ဖြူမယ်ဟုတ်ပြီပြီးရင်ကျွန်တော် tab 2ယူပြီးတော့မှစာရေးလိုက်ပါမယ်เนาะဒါဒီမှာစာတစ်ခုလောက်ရေးကြည့်ရအောင်เนาะစာတစ်ခုလောက်ရေးကြည့်ရအောင်เนาะကျွန်တော်တအီခဲပေါ့เนาะတအီခဲဆိုတဲ့စာကိုရေးကြည့်မယ်เนาะ control D ကြီးခိုင်းမယ်ဒီ layer ဒီငှက်ရဲ့နောက်မှာပေါ့နော်ဒီ layer ရဲ့အောက်မှာဒီ tab ရှိတဲ့အတွက်ပေါ့နော်ဆိုတော့ကျွန်တော်ဒီကောင်ဒီလို all capital တုံးကြည့်လိုက်မယ်နော် all capital တုံးကြည့်လိုက်မယ်ဆိုတော့ကျွန်တော်အဖြူအောင်ပေးလိုက်မယ်နော်ဆိုတော့ဒီနားမှာဝါလေးရောက်နေလို့ဆိုတော့ alt delete နေလိုက်ရင်အဖြူအောင်ပြောင်းတော့ sorry control delete နေလိုက်ရင်အဖြူအောင်ပြောင်းတော့မှာပေါ့နော်ပြီးရင်ကျွန်တော်ဒီကောင်လေးကိုပဲ copy ကူးပြီးတော့မှဒီ layer ကိုဒီတ eagle layer မှာ selection ဝင်မယ်control J ကိုနှိပ်ပါပြီးရင် copy တ eagle ဒီဟာကိုဖိပြီးတော့မှအပေါ်ဆုံးကိုပို့ပေးလိုက်ပါပြီးပြီဆိုရင်ဒီအပေါ်ဆုံးပို့တဲ့ကိုကျွန်တော် right click ထောက်မယ်ဒီနေရာမှာ blending option ဆိုရအောင်တွားမယ်အဲ့ဒီထဲမှာကျွန်တော် stock ဆိုပြီးတော့မှ stock ကိုကျွန်တော်အဖြူအောင်ပေးလိုက်ပါမယ်เนาะ stock ကိုအဖြူပေးလိုက်ပါမယ်ပြီး site တော့နည်းနည်းကြီးခိုင်းမယ်เนาะ okay ဒီလောက်ဆိုရင်ရပြီပြီးရင်ဒီ stock ဆိုတာကိုfill ကိုကျွန်တော်တို့ short ပလိုက်မယ်เนาะfill ကိုကျွန်တော်တို့ short ပလိုက်မယ်ဟုတ်ပြီကထားပါတော့ဒါရဲ့ကိုကျွန်တော်ဒီမှာအခုပြောချင်တာဒီမှာဒီအပေါ်က the eagle copy ရဲ့ဒီ the eagle ရဲ့ကိုကျွန်တော်တို့မတစ်ချက်နှိပ်တယ် control ဖိတယ်ဒီမှာတစ်ချက်နှိပ်တယ်ပြီးရင်ကျွန်တော်တို့ဒီနေရာမှာ link ဆိုတာလေးနှိပ်ပေးလိုက်မယ်နော် link ဆိုတာနှိပ်ပေးမယ်ပြီးရင်ဒီအပေါ်ဟာကိုကျွန်တော်ဒီကောင်းကိုကျွန်တော် fill ကိုဖြူပလိုက်မယ်နော် fill ကိုဖြူပလိုက်မယ်ဒီမှာ double click တစ်ချက်လောက်နှိပ်ကြည့်အောင်ဒီနားမှာဟို stroke မှာတော်တော်လေးထူနေတယ်ကျွန်တော်တို့1လောက်ပဲထားလိုက်မယ်နော် okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီဒါနဲ့ link ချိတ်လိုက်တာပေါ့နော်ဒါဆိုရင်ကျွန်တော်ရွှေ့ကြည့်လိုက်မယ် okay တော့ဒီလိုမျိုးလေးတွေနော်ဆို control T နဲ့နှစ်ခုစလုံးဖြစ်တဲ့အတွက်နှစ်ခုစလုံး link ချိတ်ထားတာ link ဒီ link layer link ရဲ့သဘောတရားလေးပေါ့နော်ဒီမှာကျွန်တော် link ချိတ်ထားတာဖြစ်တဲ့အတွက်ဒီမှာ link ပုံစံလေးတက်လာဒီကောင်လေးပေါ့နော်ဒီကောင်လေးဒီ link ပုံစံလေးရှိတဲ့အတွက်ဒီပေါ်မှာပဲထောက်ဒီပေါ်မှာပဲထောက်ဒီကောင်ကိုကျွန်တော်တို့ဒီ layer ပေါ်မှာပဲထောက်ပြီးတော့မှ edit modify လုပ်ဒီလိုမျိုးလှည့်တာပါညာလုပ်ရင်လည်းဒီဟာလည်းလိုက်လုပ်နေတာဖြစ်တယ်နော်ဘာဖြစ်လို့လဲဆိုတော့ तू က link ချိတ်ထားတာဟုတ်ဒီမှာ select ဝင်ပြီးတော့မှ control T နဲ့ကျွန်တော်ကစားလဲ तू ကဒီလိုမျိုးပေါ့နော် तू link ချိတ်နေတာဒါ layer link ရဲ့သဘောတရားလေးပေါ့နော်ဟုတ်ပြီဒါဒီမှာရွှေ့လိုက်မယ်ဒီလိုမျိုးပေါ့နော်ဒါဒီပေါ်ထောက်ပြီးမှကစားရင်လည်းဒီတိုင်းပဲနော်ဒါ layer link ဒါဒီသဘောတရားလေးနားလဲတယ်ဆိုတော့တေချာလေးဟိုလေ့ကျင့်ပေးလိုက်ပါနော်ဒါ
တေးခိုင်းတာတော့ကြီးခိုင်းတာလို့ဒီတိုင်းပါပဲเนาะဒီတိုင်းလေးပါပဲကျွန်တော်ဒီလိုကစားပြင်ရပါပြီโอเคဟုတ်နော် control z ပြန်နေမယ် control d နဲ့ဆိုတော့လဲကြည့်မယ်အဲ့လိုမျိုးပေါ့เนาะဒါမလဲလဲရတယ် shift နဲ့ပေါ့เนาะဆိုတော့ control z ပြန်နေကြည့်မယ်ဟုတ်ပါเนาะဒီလိုမျိုးရွှေ့လိုက်လဲရတယ်ဒါတအီးခဲပေါ့เนาะဒါကကျွန်တော်တို့ layer link ဆိုတော့နောက်တစ်ခုရှင်းပြချင်တာကကျွန်တော်ဒီ opposite နဲ့ fill ကဘာကွာလဲပေါ့เนาะဆိုတော့တစ်ချက်လောက်ဒီနားမှာ tab 2ကိုယူလိုက်တယ်တီနှိပ်လိုက်တယ်เนาะ keyboard ပေါ်နေပြင်တစ်ချက် click နှိပ်လိုက်တယ်အဲ့မှာကျွန်တော်တအီးခဲပေါ့เนาะဒါ EAGLD control enter ခေါက်လိုက်တယ် selection ထွက်တာပါ move to ကိုယူမယ်ဆိုတော့ဒီနေရာမှာကျွန်တော် opposite ဆိုတာကဒါဒီဟာလေးကို opposite short လိုက်ရင်ပေါ့နော်ဒီလိုမျိုးမိန်မယ်ပေါ့နော်ဒါအဆုံးထိ short လိုက်ရင်တော့ဘာမှမမြင်ရဘူးပေါ့နော်ဒါကဒီအားလုံးကို short ပစ်လိုက်တာဖြစ်တယ်နော် opposite feel ဆိုတာလဲဒီတဘောတရားပဲဒါပေမဲ့ तू က feel တဲ့အယောင်ကိုပဲဒီချိန်မှာတော့မတိတာဘူးပေါ့နော်ဆိုတော့ opposite ဆိုတာကဒီဟာတစ်ခုလုံးကိုဒီစာကြောင်းနဲ့ပတ်သက်တဲ့ဟာတစ်ခုလုံးကို तू က short ချပလိုက်တာ feel ကြတော့ကျွန်တော်အခုဒီကောင်းကိုကျွန်တော် right click ထောက်ပြီးတော့မှ blending option ကိုနှိပ်ကြည့်ပါမယ်အဲ့ဒါမှကျွန်တော်ဒီ bevel and emboss ဆိုရလေးဒါလေးထည့်ကြည့်မယ်တော်နည်းနည်းများနေတာနည်းနည်း short ကြည့်ရမှာအဲ့လိုဆိုရဒါလေးကိုအမှန်ချက်ပေးလိုက်မယ်ဒါပဲပြီးဒီချိန်မှာဒါကျွန်တော် blending option ဒီ effect လေးတွေထည့်လိုက်တယ်ပေါ့နော်ဒါ layer effect လေးတွေထည့် layer effect လို့ခေါ်တယ်နော်တကယ်တမ်းကျတော့ layer effect ကိုကျွန်တော်ထည့်လိုက်တယ်ဆိုတော့ဒီချိန်မှာကျွန်တော် opposite ကို short လိုက်တယ်ဆိုရင် short တလောက်အားလုံးမိန်တော့မှအားလုံးပျောက်သွားတယ်ဟုတ်နော်ဒါကျွန်တော်ပြန်တင်လိုက်ပါမယ်ပြီးရင်ဒီပေါ်မှာတစ်ချက်ထောက်မယ် feel ဆိုတဲ့ဟာကိုဖြစ်short လိုက်ရင်တော့ feel ကိုပဲမိန်သွားမှာဒီ effect တက်ရောက်နေတဲ့ဟာကလုံးဝမမိန်ဘူးပေါ့နော်လုံးဝမ short ဘူးမလျော့ဘူးအဲ့ဒါကိုကျွန်တော် feel လုပ်ခေါ်တယ်ဒီအထက်ကအဖြူအောင်လေးပဲเนาะအထက်ကအဖြူအောင်လေးပဲသူကဒါအဆုံးထိ short ပလိုက်မယ်ကွာအဲ့ဒါဆိုရင်ဒီအထက်ကအဖြူအောင်လေးကပျောက်သွားတယ်ဒါပေမဲ့ဒီ effect လေးတွေကကြံနေခဲ့တယ်ဟုတ်ပြီเนาะဒီ effect လေးတွေကြံနေခဲ့တယ်ဆိုတော့ဒီသဘောတရားလေးနားလည်မလားမသိเนาะဆိုတော့ဒီနေရာမှာဒီအဖြူနေရာမှာကျွန်တော်ကထားပါတော့အဝါလေးထည့်ကြည့်လိုက်မယ်ဆိုတော့ဒီ opposite shot လိုက်ရင်ဒီ effect လေးတွေရောဒီအဝါရောင်လေးအားလုံးကရော့မှာအဆုံးထိ short လိုက်ရင်တော့ပျောက်သွားမှာပေါ့နော်ဒါ opposite သဘောတရားဒါ feel ဆိုတဲ့ကျတော့ဒီကျွန်တော်တို့ feel လုပ်လိုက်တာကဒီအဝါရောင်ဖြစ်တယ်ဒီအဝါရောင် feel ကို short လိုက်အဝါရောင်ပဲရော့သွားမှာကဲအဝါရောင်ရော့တယ်အဆုံးထိ short ပလိုက်မယ်အဲ့ဒါဆိုအဝါရောင်ပျောက်မယ်ဒါပေမဲ့ layer effect လေးတွေကကြာနေသေးတယ်ဒီသဘောတရားဒီ ကွာချက်ပေါ့နော် opposite နဲ့ဒီ feel ရဲ့ကွာချက်ပေါ့နော်အဲ့လိုမျိုးရှိတယ်ဟုတ်ပြီအခုတင်ခါစားတော့ကျွန်တော်ဒီလောက်ပဲတော့နော်ဒီအကြောင်းအရာတော့နှစ်ခုပြောသွားတယ် layer link နဲ့ဒီ opposite and fill ရဲ့သဘောတရားလေးပေါ့နော်ဒီနှစ်ခုရဲ့ကွာချက်ကိုကျွန်တော်အခုဒီတင်ခါစားမှာတင်ပြပေးခြင်းဖြစ်ပါတယ်နောက်တင်ခါစားမှာကျွန်တော်တို့ဒါအဆင်ပြေဒီ tools လေးတွေ set တင်တော့ပေါ့စီစဉ်ထားတယ်ပြီးတော့မှဒီ Photoshop နဲ့ပတ်သက်ပြီးတော့မှပေါ့နော်ကျွန်တော်တို့ဒီ tools တွေကိုအကုန်တင်သွားမယ်ပြီးပြီဆိုရင်ကျွန်တော်ဒီအခြေခံနေပြီးသွားပြီဒီ basic tools လေးတွေပြီးသွားပြီဆိုရင်ကျွန်တော်တို့ဒီ project ပိုင်းကိုတွားမယ်အဲ့မှာကျွန်တော်ဒါ3ပိုင်းလောက်ပိုင်းထားတယ်ပေါ့နော်ဒီ photo manipulation တွားမယ်ပြီးရင်ဒီ scan retouch ပေါ့နော်ဒီဓာတ်ပုံဆိုင်နေအတွက်ပေါ့နော်ဓာတ်ပုံသမားတွေအတွက်ဒါအထူးဓာတ်ပုံပြုလုပ်နေတဲ့ဓာတ်ပုံပိုင်းပေါ့နော် photography ပိုင်းအတွက်ဖြစ်မယ်ပြီးရင်ဒီ photo manipulation လို့ခေါ်တဲ့ဒီ movie poster အပိုင်းလေးတွေပေါ့နော်အဲ့ဒီအပိုင်းလေးတွေမှာလည်းကျွန်တော်တို့ဒါ manipulation တွားမယ်ပြီးရင်ဒီ ADS ပေါ့နော် SM ဒီ advertising ကြောင်းရ design လေးတွေအဲ့လိုတည်တံ့ခွဲပြီးတော့မှကျွန်တော်တို့ set တော့ဖို့စီစဉ်ထားတယ်ဟုတ်ပြီကျွန်တော်တို့တင်ခါစာဒီလောက်ပဲပေါ့နော်နောက်တင်ခါစာမှာကျွန်တော်တို့ပြန်ဆောင်တွေ့ကြရအောင်အားလုံးမင်္ဂလာရှိတော်နေ့လေးဖြစ်ပါစေ